ကျွန်တော်တို့ဇက်သပြင်ရဲ့ထုံတန်းဆန်လာပေါ့နော်ဒလိယာဖြိုပြီးတင်ဆက်မဲ့ပုံစံတွေပါမှာပါအဲ့ဒီကမှမှဒီလိုရှားမှုတော့တခြားရေးဆက်ထားတဲ့သချင်းတွေအဲပေါ့နော်ပြီးရှင်တဲ့အဲပြဿနာအတူလေးတွေတော့ဇက်သပြင်အော်ဒါလေးရောပါမှာပေါ့နော်ဟုတ်ကဲ့ပါအဲပြင်ဆင်နေဆိုတဲ့အပိုင်းကတော့ကျွန်တော်တို့ကရင်ထဲကဒီအဲလာရောက်ပြီးတော့တွေးဆုံပြီးခဲ့တဲ့ကတော့တွေးထားလေတော့ရှိတာပေါ့နော်အဲပြင်ဆင်တာတီးလုံးတိုက်တာတွေအတန်သွန်းတာတွေကတော့ဒီရဲ့ဘက်မှာလုံနေပါဘူးဟုတ်ကဲ့နိုင်ငံနဲ့ချီပြောရမယ်ဆိုတော့အဲပြည်သူမပါတဲ့အစိုးရဆိုတယ်မအောင်မြင်နိုင်ဘူးပြည်သူတွေညီညွတ်ဖို့လိုတာပေါ့နော်အားတွေအကုန်ပါဖို့လိုတယ်အဲ့လိုပါပဲစက်တပင်ပဲဖြစ်ဖြစ်ဘာလုပ်တဲ့ပဲဟိုအလုပ်ပဲဖြစ်ဖြစ်ပေါ့နော်အမှုပညာရှင်များအားလုံးကလည်းအားပြီးတဲ့ပြည်သက်တွေလိုပါတယ်တန်ဖိုးကြီးပါတယ်သူတို့ရဲ့ကြောထောက်နောက်ခံပြုမှုနဲ့ဆောင်ရှောက်မှုဟာအခွန်အားဖြစ်တယ်မရှိပဲရက်တီလုံးမှမရပဲနော်ဒါကိုကျွန်တော်တို့ကဗဆက်ဖျားနေပြောနေလို့မရအောင်တကယ်လက်တွေ့ကျင့်သုံးဖို့လိုတာပေါ့အဲ့တော့တကယ်ပြောရင်တော့ပြည်သူမပါတဲ့အစိုးရပြစ်တက်မရှိတဲ့နုပညာရှင်ရက်တီလို့မရပါဘူးအဲ့တော့ဂျေစုတင်ပါတယ်တန်ဖိုးထားရမှာပေါ့ဟုတ်ကဲ့အားလုံးကဘာပဲလုပ်လို့ကျွန်တော်တို့ကခဏနေဆင်ဖို့မှာတော့ပြောပါဥပဒေနဲ့ညီညွတ်ဖို့လိုပါတယ်အဲဥပဒေဆိုတာလက်ကပြဋ္ဌာန်းထားတာမဟုတ်ဥပဒေနဲ့ညီညွတ်မှသူရဲ့သတ်မှတ်တရားပေါ့နော်ဆိုလိုတာကတော့အဲစီကနဲ့ဥရင်နဲ့မကာကွယ်ပဲနဲ့မဖြည့်ရှင်းပဲနဲ့မရအောင်ကျွန်တော်တို့ကလည်းအဲ့ညီလန်းတိုင်းပဲအဲဖြည့်ရှင်းရမှာပေါ့နော်လူမျိုးရေးရညှိနှိုင်းလို့ရတဲ့ကလည်းညှိနှိုင်းပေါ့ညှိနှိုင်းလို့မရရင်တော့လည်းပဲနိုင်ငံမှာပြဋ္ဌာန်းထားတဲ့ဥပဒေမျိုးနောက်ဝေငါသူအဲပွဲလက်ခံသူချုပ်ဆိုထားတဲ့စာချုပ်ရတော့လည်းကောင်းတော့လည်းဖြည့်ရှင်းရမှာပေါ့နော်အဲဒီသဘောပါပဲအဲအဲ့တော့ဟိုအဲဘလူခန်းစားကလည်းဗာလဲဆိုတာထက်တော့ကျွန်တော်တို့ကစီမင်းစီကနဲ့သူ့ရဲ့ဘောင်အတွင်းကနေမှတေချာလေးအားလုံးအဲကျင်းနဲ့လက်ခံနိုင်မဲ့အနေထားမျိုးတွေတနေလောက်ဖြစ်အောင်တော့အစည်းအရုံးတွေနဲ့ဖြည့်ဆင်းတော့မှဖြစ်ပါတယ်။ဟုတ်ကဲ့ပါ။အာကျွန်တော်အဆက်အသွယ်မပြတ်ပါဘူးနော်။ကျွန်တော်အဆက်အသွယ်မပြတ်ပါဘူး။ဆက်အမ်ဒီလိုမျိုးအနေထားလေးတကူမဖြစ်ခင်ကတည်းကတနေတဲ့လောက်ကျွန်တော်ထင်းထင်းသင်းသင်းနဲ့အဆင်ပြေအောင်အဲဆောင်ရွက်ထားတာရှိပါတယ်။ရခင်ကလည်းဒီလိုမျိုးအလားတူပြဿနာမျိုးတွေအဲဖြစ်ဘူးပါတယ်ပေါ့နော်။ဖြစ်တတ်ပါတယ်။တိတ်အမ်သူစနဲ့ကိစ္စလို့ပြောလို့ရတယ်လို့သူကိစ္စကြောင့်လည်းတာမန်ကိစ္စလို့ပဲတတ်မှတ်လို့ရတဲ့အရာတွေရှိပါတယ်အဲ့တော့တိတ်ပြီးတော့လည်းဟိုစိတ်မပူစေချင်ပါဘူးအဆင်ပြေတော့မှာပါလောကရဲ့တဘာဝကအခုချစ်ပေမဲ့နောက်မုန်းရင်မုန်းတတ်တာမျိုးနော်အရင်တော့ကမုန်းပေမဲ့လည်းအခုချစ်ရင်ချက်တော့တတ်တာမျိုးယခင်အရင်တော့ကမျက်စိနောက်ပေမဲ့အခုကြည့်လို့ရတော့လည်းရှင်းရှင်းမှာပေါ့ဒါလောကရဲ့တဘာဝရလွန်ဆန်လို့မရအောင်အဓိကတော့အဲ့ပေါ်မှာလွန်ကျူးကျူးကျွန်တော်တို့အားလုံးဟာအကုန်လုံးပြောတာပေါ့နော်မခံစားဖို့လိုတယ်အဲ့တဘာဝဖြစ်နေတာကိုကျွန်တော်တို့တွေဟာလောကမှာနေပြို့ဖို့အတွက်နေလူထိုင်လို့အဆင်ပြေဖို့တော့ကတဘာဝတရားကိုမေ့လို့မရအောင်အဲဆိုလိုတာကအပြင်မှာတိတ်ပူနေတာနဲ့မှာအဲကွန်တိတ်အေးတဲ့အခန်းထဲဝင်လိုက်တယ်ဆိုရင်တေချာဖို့သူဒီခန္ဓာကိုယ်ရဲ့ဇီဝဗေဒဖြစ်စဉ်အချက်ချင်းပြောင်းသွားတာမှာခေါင်းကိုက်တာတွေဖြစ်တတ်တာပဲလေရေခဲကြီးတွေပါတိတ်အေးတာတော့တောက်လဲရှင်နှထင်ကြိုးတွေထောင်တာတွေပဲဖြစ်တတ်တာပြောချင်တာကတဘာဝကိုမေ့လို့မရအောင်အဲ့တော့ဟာတိတ်ချက်တာပဲဆိုပြီးတော့လေတိတ်ပြီးတော့အဲကျဉ်တ်ပြီးတော့လွတ်သွားစရာမရှိသေးလို့ဟာတိတ်မုန်းနေပြီကွာဆိုပြီးတော့လေတိတ်အားမငယ်ပါနဲ့ချစ်ချင်းမုန်းညင်းဆိုလောကမှာမမြင်ဘူးဒါပေမဲ့ကျင့်ဖို့နဲ့တန်ဖိုးထားမဲ့စိတ်ကတော့အမြဲတမ်းသတိထားပြီးနေဖို့လိုတယ်တန်ဖိုးထားဖို့လိုပါတယ်ဟာပြိတ္တတွေမချစ်ချင်နေကွာအဲ့လိုတော့မဟုတ်ဘူးကျွန်တော်တို့ကပြိတ္တပြည်သူတည်ပြိတ္တတွေချစ်မှရည်တည်လို့ရတဲ့သူတွေဖြစ်တာလေကျွန်တော်တို့ကမိခိုးသူပေါ့ပြိတ္တကအမိခိုးခံပေါ့အဲ့တော့သူကကိုယ်မိခိုးရတဲ့သူတွေကအဆင်ပြေဖို့လိုသေးတာပေါ့နော်သူတို့စိတ်ချမ်းသာဖို့လိုတယ်ပေါ့အဲ့တော့အလေးထားရမှာပါအဲ့တော့မိသားစုတွေကပြိဿတရားချစ်တယ်ဆိုရင်ပိုင်ကျွန်တော်တို့ကလည်းဟိုတယောက်နဲ့တယောက်ခံယူတာချင်းတော့လည်းမတူနိုင်ဘူးပေါ့နော်ဒါပေမဲ့နားလည်းပေးစီချင်တာကတော့အမှုပညာလောက်ကြတဲ့သူတွေအလုံးဟာလည်းပဲလူသားတွေဖြစ်တော့အဲလူသားနဲ့အဲလူသားတယောက်မှရှိသင့်ရှိထိုက်တဲ့ခံစားမှုမျိုးတွေအလုံးမှာရှိကြပါတယ်အဲတချို့လည်းရှိပေမဲ့ထိမ့်သိမ့်နိုင်တဲ့သူရှိတယ်တချို့လည်းခံစားမှုကိုမထိမ့်သိမ့်နိုင်တာလေးတွေလည်းရှိတယ်ဒါတော့မိသားစုများပြိဿတွေကအဲ့ပေါ်မှာအားလုံးကိုပြောတာပါနားလည်ပြီးနိုင်ဖို့လူမဲ့လို့မြင်ပါတယ်ဒါကတော့တဘာဝကြကြပဲကျွန်တော်ခဏနဲ့ပြောတဲ့အတိုင်းပါပဲတဘာဝကြကြစဉ်းစားကြည့်လိုက်ရင်အပြေရရှင်းပါတယ်အဲနုပညာလောက်ကြတဲ့သူများကလည်းပဲအဲပြောတတ်တယ်ခံစားတတ်တယ်ဝမ်းနေတတ်တယ်ဝမ်းသာတတ်တယ်နော်အဲသူတို့မှလည်းရှိမှာပေါ့နော်အဲ့တော့ကျွန်တော်တို့မသိနိုင်တဲ့အတွင်းစိတ်မှာခံစားမှုတွေရှိနိုင်တာပေါ့နော်အဲ့တော့ဘယ်သူကဘာပါလို့ကျွန်တော်တို့ကအပေါ်ရန်ကိုကြည့်ပြီးတော့ပြောဖို့တော့ခက်ခဲပါတယ်နော်ခက်ခဲပါတယ်အဲလူသားတယောက်ကိုလူလို့မြင်လိုက်ရင်တော့တော်တော်များများအဆင်ပြေသွားမှာဟုတ်ကဲ့အဲငွေကြီးရေလို့တော့မရှိပါဘူးဒါပေမဲ့အဲအခြေအနေကောင်းနေအများကြီးနဲ့အခုကအဲယဉ်ကျေးမှုကိုလေးထားပြီးတော့အဲတပင်ပေါ်မှာ
inchi mu poma song sha mu ri mya ba de mja ka ma wan da sia ta den khong ni le ta bin loka atwe cha sia ri shi ba de kaung ma de adhika ka ro lou cha kan cha de tu ri ye lan chang le le mhan bu lo ba de lan chang ma ma me ne ko wa ma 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 kan lou ni da o taw pi aso ya a pye pon cha bi ma ku ni u lo pyo lo ma ya ba au chan lo ga man kan bu lo ba de เนาะมันกันโบดูบาร์เลยกูตอนนี้ก็คือเราก็ตั้วเลยป่ะทำไมแบบมาไอ้นี่อ่ะเราถึงเช่นตั้วเช่นเราสุขาลีเนี่ยมองมีกูอ่ะกูไปตั้วเลยพันตั้วเลยกันมาเราใช้ไม่ก้องนานจะกูอ่ะไอ้น้ำมาซีเดี๋ยวพี่ที่น้ำมุกป่ะเนาะยาวเนี่ยสัตว์ไหนเราอยากได้ชิมไอ้แลมี่มากงล้อไม่ดีใช่ไหมพี่สิบยังลาเต้นเนาะเต้นยังมาบ่นอ่ะแล้วก็เดี๋ยวแล้วนี่ก็ကျွန်တော်အမြင်လေးကိုပြောပြတာပေါ့နော်အဲ့တော့ကျွန်တော်ကချိန်လုံးမဲ့စီပင်စီပင်ကိုအပြစ်မတင်ပဲနဲ့ကိုဈေးရောက်နေဈေးရောက်ပြီးကိုနဲ့ပတ်သက်တဲ့အမှိုက်မျိုးကိုကိုယ်တိုင်ပြန်သိနိုင်တဲ့ပြည်သူဖြစ်ဖို့လို့ဟုတ်တယ်အဲ့အဲ့လိုမျိုးဖြစ်တော့မှကျွန်တော်တို့ကအဲ့လိုဖြစ်ပါရဲ့နဲ့ဟုတ်လားတာဝန်ရှိတဲ့အဖွဲ့အစည်းကတာဝန်မကျူလို့တာကိန်းတာအဆင်မပြေကျွန်တော်ပြောရဲရမှာပေါ့နော်အဲ့ကျွန်တော်တို့ကိုယ်နိုင်ကအဲ့လိုမျိုးမလိုက်နာပဲနဲ့ပြန်ပြောဖို့ကြတော့လည်းခက်တယ်အဲ့တော့ကျွန်တော်တို့ခုရင်ချင်းမှုပိုင်းနဲ့ဒီသပင်ပိုင်းမှာလည်းပဲကျွန်တော်တို့ရှောက်တဲ့လမ်းကြောင်းရထားတဲ့စိတ်တွေမှန်ဖို့လို့မနေ့ကမှသူရဲ့အကူအညီဆောင်ရှောက်မှုတွေအများကြီးဖြစ်လာပါလိမ့်မယ်။နာကာကွယ်မှုတွေလည်းအများကြီးရလာပါလိမ့်မယ်။နော်တပင်လောကအတွက်ကျွန်တော်ယုံကြည်ချက်ပေါ့နော်အများကြီးကောင်းလာပါလိမ့်မယ်။